လက်မှုအမှုပညာတွေကိုကိုဝါသနာပါရနယ်ပယ်လိုက်လေးလာဖန်တီးနေကြသူလူငယ်တွေရှိကြပါတယ်။တချို့လူငယ်တွေကခရီးစီကြောင်းနဲ့အတူခေတ်ပေါ်အမှုပညာတွေကိုတီထွင်ဖန်တီးကြသလိုကို့လူမျိုးကို့ဒေသရဲ့ရင်းချင်းမှုအမှုပညာတွေကိုလည်းထိမ့်သိမ့်နေကြတဲ့လူငယ်တွေကိုလည်းတွေ့ရပါတယ်။ဒီလိုကိုဝါသနာပါရအမှုပညာတွေကိုဖန်တီးနေကြတဲ့လူငယ်တွေရဲ့အကြောင်းကိုဒီကနေ့ရဲ့လူငယ်အသံအစီအစဉ်မှာရှင်းစားကြရပါမယ်ရှင်မြမတို့ရဲ့ရိုးရာပန်းဆယ်မျိုးတွေမှာပန်းယွန်းလို့ခေါ်တဲ့ယွန်းတဲ့ပစ္စည်းပြုလုပ်တဲ့အတတ်ပညာအားလည်းတစ်ခုအပါအဝင်ဖြစ်ပါတယ်ဒီနေ့ခေတ်အခြေအနေမှာရှေးဟောက်ရှင်ကျင်းမှုနယ်မြေဖြစ်တဲ့ပုဂံဒေတာကလူငယ်တွေကြားထဲမှာအသက်မွေးဝမ်းကြောင်းပညာရဲ့တစ်ခုလို့လဲဆိုနိုင်တဲ့ရုံးနယ်ပြုလုပ်တဲ့အတတ်ပညာကလည်းတင်ယူသူနှဲပါလာနေပါဗျ။ဒီလိုအခြေအနေမျိုးမှာရုံးပညာကောလိပ်ကနေကြောက်ဆင်းသွားကြတဲ့လူငယ်တွေအနေနဲ့မီယိုဖလာရုံးတဲ့လုပ်ငန်းကိုဆက်လက်လုပ်ကိုင်နေကြပါသေးတယ်။မျိုးဆက်သစ်လူငယ်တွေကရုံးပညာကိုအခြေခံပြီးအသက်မွေးမှုပညာရဲ့တစ်ခုအနေနဲ့ဘဝရည်တည်နေကြတဲ့အကြောင်းကိုလည်းတင်ဆက်ပေးထားပါတယ်ရှင်။ပန်းစံမျိုးနုပညာထဲမှာတစ်ခုအပါအဝင်ဖြစ်တယ်ပန်းယွန်းပညာဟာနုပညာရဲ့တစ်ခုသာမကပဲသက်မွေးဝမ်းကြောင်းပညာရဲ့တစ်ခုလည်းဖြစ်ပါတယ်ဝါနဲ့ရက်လို့ပုံဖော်ထားတဲ့ပစ္စည်းပေါ်မှာပစ္စည်းအထက်ထက်တုတ်လိမ့်ပြီးအလှတစားဆင်ထားတဲ့အတတ်ပညာပါအစ်စ်နေရအများယွန်းတယ်တစ်ခုဖြစ်ဖို့ရေးမှာပထမဆုံးအဖြူတဲ့အနေနဲ့ဝါသစ်နှစ်မျိုးကိုသုံးတယ်ဝါတယ်အနေနဲ့ဝါတယ်ကိုပထမဆုံးအဖြူရပြီးအဖြူရခွေလို့ပြီးသွားပြီဆိုရင်အဖြူရခွေလို့ပြီးသွားပြီဆိုတော့သစ်ဆေးတုတ်တယ်သစ်ဆေးတုတ်တာအဖြူစွတ်တယ်လို့ခေါ်တယ်အဲ့ဒီအဖြူစွတ်ပြီးလို့ရှိရင်တကောက်ချစ်တယ်သူအထည်ရဲ့ချောမွေမှုရရှိအောင်လို့ပေါ့အချောအဲ့ဒါပြီးတော့မှစစ်ပဲဇန်းနဲ့စစ်ပဲဇန်းနဲ့တယိုးဇန်းနဲ့အဆင်စင်ပေါ့အဲ့ဒါတွေပြီးသွားလို့ရှိရင်နွန်ချောတယ်လို့တစ်ထပ်ရှိသေးတယ်သူရဲ့အထည်ပြည့်အောင်လို့ပေါ့အဆင်နဲ့တစင်ကိုနွန်ချောလိုက်တော့ကြတော့မောက်နေတဲ့နေရာလေးဟိုဟာမောက်နေတဲ့နေရာလေးရှိသလိုနှိမ့်နေတဲ့နေရာလေးရှိရအမှနွန်ချောလိုက်တဲ့အချိန်မှာနှိမ့်နေတဲ့နေရာတွေကပြည့်သွားပြီးတော့ကြတော့နောက်တစ်ခက်ဖိုင်နဲ့ထက်တော့မယ့်အချိန်ကျတစ်ဆစ်ဖိုင်နဲ့ထက်တော့ချိန်မှာတစ်ခါမျက်နှာပြင်ညင်ညာမှုရှိမယ်ပေါ့နော်အဲဒါကြောင့်မလို့အဆင်စစ်လောက်တဲ့ရှင်ရွေသွေးကောင်းမွန်တဲ့ရွံ့နယ်ပစ္စည်းတစ်ခုရရှိဖို့အတွက်16ဆီလောက်ပြုတ်လို့ရပြီးတစ်ဆစ်တုတ်လိုက်အချောက်ခံလိုက်ဈေးချေလိုက်နဲ့အချိန်6လလောက်ကြာမြင့်ပါတယ်မီးကယွန်းတောင်းကိုယွန်းကိုစိတ်ဝင်စားခဲ့ပါတယ်။တမီးကအိမ်မှာဆိုအရင်တော့ကပေါ့နော်ယွန်းရေခွက်တွေပါတယ်ဆိုရှိခဲ့တယ်။တမီးအိမ်မှာမြင့်တွေ့နေတယ်။တမီးအော်စိတ်ဝင်စားခဲ့တယ်။ဒါပေမဲ့ဒီယွန်းတောင်းကနေပြီးဒီလိုမျိုးအတတ်ပညာတွေသင်ပေးမယ်ဆိုတော့ပေါ့နော်။တမီးကလာခဲ့တယ်တက်လာခဲ့တယ်။အိုက်မိုင်မှာဒီယွန်းအလုပ်ကိုလုပ်နေရင်းနဲ့မှာပဲဒီမိမလက်မှုပညာကိုပို့ပြီးချစ်မြတ်လို့ခဲ့တာပေါ့နော်။ဒီနေ့ခေတ်မှာယွန်းနယ်လုပ်ငန်းကိုဈေးကွက်ရရောအချိန်ယူပြုတ်လို့ရတဲ့အတတ်ပညာကြောင့်ပြုတ်လာကြသူနှဲပါလာကြတဲ့အခြေအနေပါမြန်မာနိုင်ငံရဲ့ရှေးဟောင်းယဉ်ကျေးမှုနယ်မြေဖြစ်တဲ့ပုဂံမြို့မှာယွန်းနယ်လုပ်ငန်းလုပ်ကိုင်နေကြသူတွေယွန်းနယ်ပစ္စည်းဆိုင်တွေနဲ့ယွန်းနယ်လုပ်ငန်းလုပ်ကိုင်နေကြဆဲဖြစ်ပါတယ်တမီးရလားတမီးအရင်ကတော့ဆရာမဖြစ်ကျင်ခဲ့တာပေါ့နော်ဖြစ်ပါအဲအခုတော့ဒီမြမလက်ရှိရောမြမဒီရင်ကျေးမှုအမွေးနေ့ဖြစ်တဲ့ဒီယွန်းတယ်ဘာယွန်းပါတာရက်တွေကိုပဲတမီးယွန်းတယ်ကိုပဲလောလောဆယ်တမီးစိတ်ဝင်စားပါတော့လုံနေမယ်ဖြစ်နိုင်ရင်တော့အများကြီးအောင်မြင်ခြင်းတော့ပေါ့နော်ဒါထက်ဟုတ်ပကံဒေသမှာယွန်းတယ်လုပ်ငန်းကိုမီယိုဖလာလုပ်ငန်းအရဆက်လက်လုပ်ကိုင်နေကြသူလူငယ်တွေရှိသလိုစိတ်ဝင်စားပြီးလိလာသင်ယူနေကြသူလူငယ်တွေလည်းရှိနေပါတယ်ကျမတို့ယွန်းချောင်းနှစ်နှစ်တက်ရတယ်နှစ်နှစ်တက်ပြီးလို့ရှိရင်ကိုနှစ်နှစ်ဒီကတင်ပြလိုက်တဲ့ပညာနဲ့ကိုပိုင်အသက်ပညာနဲ့ယွန်းတယ်ပေါ့ယွန်းတယ်ဟိုအလုတ်အိမ်တွေမှာဝင်နေတယ်ကျမယွန်းအလုတ်ယုံတွေမှာအလုတ်ကန်ရဝင်ရောက်လုတ်ကန်ပြီးတက်မြောက်သွားကြသူလူငယ်တွေလည်းရှိသလိုယွန်းတယ်လုပ်ငန်းကိုစနစ်တကျတင်ကြားပေးနေတဲ့
用别人过来的，不敢有嘛破裂他吧的。把讲破裂下来，说了用的老眼我专精说这么要的，不过的啊，这偏偏呢下巴喇叭的，半夜用的老眼的啊。这片片呢，不干地大嘛呗，建业多嘞。不干地大嘛，建业这边我不干地大嘛，我提前的楼安也没有破烂楼的楼安的，我这片片呢，整个八标的路，撇大了撇巴的。哎，路边没，这边楼安的个楼盖没，都是个嘞下巴拉的。哎，下巴拉的，哎 ，scale 瓦卡的不，那转进呢，哎，都是撇破呀，对，这讲话你呢，真的你呢，增加比比罗。哦，这 scale 瓦卡的又变来撇东边了，撇巴的，这不干地大对不？喏。对，第一，那你在南湖增加比例，看嘛，格里里个奖金怎么样，没希望嘞？比如呢，哎，格里里啊，第一，昆明嘛，用的龙岩呢，用的边家用大地嘛，这两片用阳山的，用龙岩新的嘛，后来对个龙岩的那里嘞，希望嘞。但边家嘛，比中个的龙岩对多，来南市奥米用呢，用边家讲过，那你再要南部多嘞，时间比较吧嘞。我也偏的偏的，用讲我这怎么嘛？啊，对，种的棉衣呀，个嘞，绿木棉种，么好帮种绿木帮的生产衣啊，么啥啊啥子哎呀呀，的啥啥嘛的呀，那边人家也的嘞，棉衣的比个嘞，把外边的，咱们讲都苦的嘞，人家也的苦，人家也的棉衣呀个嘞，不咯，地铁妈妈，怎么样，不咯，古仔的八大爷古有车啊，怎么样，跟你古有车个嘞，不咯，跟你古时间他不咯，表面跟你过来住过来不咯？你家他不住过来吧？跟你那比过来这样好。那么苦那些啊了，不如我们来龙岩过嘛了。身边你啊不咯？我身边你啊嘛呗，你啊嘞，苦做怎么样？得有龙岩过要了，得有八大爷过老过来。哎，这嘞开开了没事吧？八百平的平的，过啊，等他来呗，临时啊什么的呀，明阿姨八百平的等他别别的。哎，这开开了没事吧？过要的你啊嘛，但那个广东乡就差不了老过来好。相比多少嘞？另外一年呢？张万林，那你家是你的家，增加毕业的，用别人去看你是你的家，张比多那呢？对面呢？用老用对吗？龙岩公园文笔，变来东厂那边的。龙岩文嘛，老对中的名也喜欢，不如来说，第二比来的你是你的呢？都龙岩公园嘛，喜的你是你的，那么多木的名也喜，名也来你有啊来帮了。第二去嘛，你别人都在拉拉那面，龙岩可能没有中过。我这么他的比伢也来，有钱人家的去你吧。我平的平的，开开是吧？伢伊西家嘛外里喏，路来没，不路外平的平的，开开下来西家那边，他还没阿拉乌，那么受骗的啵喏，过也一万只，过一万他嘞，过也一万只，本来都苦的样，过来了就差你呀嘛外，好得么啦？这亲戚家人呐，阿面嘛外路，说了，把外平的平的就差吧路。经常呀，这个帮侬，这个有点没说哑巴嘞。别人别别人，啊，别话了，别嘞，过有路上好点嘛，过路嘛过哑巴，过有点嘛过哑巴。现在现在阿龙啊，别话别嘞，谁在那别话那边，他们过有点过哑巴，别哑巴批评你帮侬。另外一家嘛，听我说，对那边批的，用这别人哈，你妈那应该也，西洋人节目那边批的，不敢对大干。另外一家，咱没有讲别人的苦难呢，等有力量的都对，心里家对的路。龙岩关嘛，变来东厂那家都龙岩队嘞，心里巴滴嘞。